နှလုံးရတာဒါမှမဟုတ်နှလုံးအောင်တာ heart attack ဆိုတာကျွန်တော်တို့နဲ့မဆိုင်ဘူးလို့ထင်နေကြတော့လားအခုနောက်ပိုင်းမှာအစားအသောက်နဲ့နေထိုင်မှုပုံစံတွေကြောင့်အသက်20-30အရွယ်လူငယ်တွေမှာတော့ဒီဝေဒနာကိုရုတ်တရက်ခံစားလာရတာမျိုးတွေအများကြီးရှိလာပါပြီဒါကြောင့်ကိုယ်တိုင်တော့ရောဘေးနားကချိရလေတူတွေတော့ပါတိထားတဲ့အချက်တွေကိုမျှဝေပေးချင်ပါလေတစ်ဒါဟာနှလုံးအောင်တာပဲလို့ဘယ်လိုသိနိုင်မလဲနှလုံးအောင်တဲ့ဝေဒနာဟာရိုးရိုးပိုက်အောင်တာလေထိုးတာမျိုးနဲ့မတူပါဘူးရင်းဘတ်ကိုတစ်ခုခုနဲ့အားနဲ့ဖိထားတယ်လို့မျိုးအသေးအတန်အောင်လာမယ်အသက်ရှူရတာတကူလုံးမောဟိုက်ပြီးကြက်လာမယ်အဲ့ဒီနာကျင်မှုဟာဘဲဘတ်လက်မောင်းပခုံးမင်းရိုးနဲ့လေပင်အထိပြန့်သွားတတ်ပါတယ်အကယ်၍ဒီဝေဒနာက15မိနစ်ထက်ကျော်ပြီးမတက်တာဘူးဆိုရင်တော့ဒါဟာအရေးပေါ်အခြေအနေပါနှစ်ရုတ်တရက်ကြုံလာရင်ဘာအရင်လုပ်မလဲအရေးကြီးဆုံးကမလန့်ပါနဲ့စိတ်လှုပ်ရှားလေနှလုံးကအလုပ်ပို့လုပ်ရလိမ့်မို့လို့ပါလှုပ်ရှားမှုမှန်တမျှရက်လားမလျှောက်ပါနဲ့မတမရပါနဲ့မှန်ကန်စွာအနားယူခက်ဆောင်းဆောင်းလေးမိထိုင်နေပါပက်လက်လန်အိတ်လိုက်ရင်အသက်ရှူပိုကျက်သွားနိုင်လို့ပါအခုညီတောင်းအရေးပေါ်ဖုန်းနံပါတ်တွေကိုချက်ချင်းဆက်ပါ3မဖြစ်ခင်ကကြိုတင်ကာကွယ်ပါနှလုံးရောဂါဟာတရက်ထဲနဲ့ဖြစ်လာတာမဟုတ်ပဲကျွန်တော်တို့ရဲ့နေ့စဉ်အကျင့်ဆိုးတွေကြောင့်ဖြစ်တာပါဒါတွေကိုသတိထားကြည့်အောင်အငန်းလျှော့စားပါစားဟာသွေးတိုးစစ်ရဲ့အဓိကတရားခံပါတနေ့ကိုစားလက်ဖက်အီးစွန်းတစွန်းစားတဲ့ပိုမစားသေးပါဘူးဆေးလိပ်နဲ့အရက်ဒါတွေကနှလုံးသွေးကြောတွေကိုတိုက်ရိုက်ဒုက္ခပြတာပါစစ်ဆေးပါမိမိမှာသွေးတိုးစီးချိုစီးမရှိပုံမှန်စစ်ဆေးပြီးဆရာဝန်ညွှန်ကြားချက်အတိုင်းထိန်းချုပ်ပါ၄အရေးပေါ်အခြေအနေ CPR လုပ်နည်းလူနာကတတိလစ်သွားပြီဆိုရင်လူနာတင်ရင်မလာခင်ဆက်ကြောင်းမှာရင်ဘတ်ဖိနှိပ်ခြင်း CPR ကိုလုပ်ပေးရပါမယ်ရင်ဘတ်အလဲတက်တဲ့ကိုလက်နှစ်ဖက်ထပ်ပြီး10မိနစ်ကိုအချိန်တေလာကနေ120နှုန်းရောက်အောင်မြန်မြန်နဲ့ပြင်းပြင်းဖြီးပေးရပါမယ်ဒါဟာလူနာနှလုံးစီသွေးပြန်ရောက်အောင်အသက်ကယ်ပေးတာပါကျန်းမာရေးဆိုတာအချိန်ပေးပြီးဂရုစိုက်မှရတာပါအခုပြောပြတဲ့အချက်လေးတွေကိုသတိထားပြီးအားလုံးပဲကျန်းမာတဲ့နှလုံးသားပိုင်ရှင်တွေဖြစ်ကြပါစေဒီဘ ഹു တုသားလေးကတယောက်ယောက်ရဲ့အသက်ကိုကယ်တင်နိုင်တာမို့လို့တခြားသူတွေသိအောင်လဲမျှဝေ